အားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့ဘလုံးသတင်းတို့အစီအစဉ်ကနေပြန်လည်ပြီးကြိုဆိုလိုက်ပါတယ်အခုတက်ဆက်ပြီးမှာကတော့ Brighton City မှာဇွန်မတာပဲရှယ်တီးခံခဲ့တဲ့ United ဆိုတဲ့အသင်းဖြစ်ပါတယ် Manchester United ရဲ့မဟာအဆက်တော်ဗျံဗျံကွဲကန်းနေမြင်တွေ့ခဲ့ရပြီးတော့စိတ်သက်သာပြားခဲ့တဲ့ကစားသမားတွေနဲ့စုဖွဲ့ထားတဲ့အသင်းစည်းကဘာမှမျှော်လင့်လို့မရခဲ့ပါဘူး Man U က 4-3 ကစားကွက်ကိုခင်းကျင်းခဲ့ပြီးတော့ Cirolet ကိုအထောင်ထားလို့ Fernandes, Mata, Ilan Garo ကိုတိုက်စစ်မှာတွဲပေးခဲ့ပါတယ် Quinn Lemar, Martin နဲ့ Dominic တို့ကိုခင်းကျင်းခဲ့ပြီးတော့နောက်တန်းမှာ Telles, Varane, Lindelof, Dalot တို့ကိုကစားစီခဲ့ပါတယ်ဖရက်တန်ကတော့3-2ကစားကွက်ကိုအသုံးပြုလို့ Welbeck, Alistair, Match, Bissouma, Traxor, Kaisido, Cucurella တို့လိုအမကယ်ကစားသမားတွေနဲ့ Man U ရင်ဆိုင်ခဲ့ပါတယ်။နောက်ပိုင်းပွဲလေးမှာပုံစံကောင်းရနေတဲ့ Brighton ကဒီပွဲမှာ Man U ကို Physical ဘိုင်းအားပြုပြီးတော့မှမမာထန်နဲ့တုံ့ပြန်သွားခဲ့ပါတယ်။ Brighton ရဲ့မမာထန်နဲ့ကြံ့ခိုင်မှုပိုင်းအားပြုတဲ့ကစားကွက်အောက်မှာ Man U ရုန်းကန်ခဲ့ရပြီးတော့ပွဲအစကတည်းကကစားကွက်တင်မရခဲ့တာကပွဲပြီးတဲ့အထိပါပဲ။ Maguire မပါခဲ့ပေမဲ့လည်း Man U နောက်တန်းကပြန်ခန့်နေစေဖြစ်ပြီးတော့ဒါလို့ Dallas တို့ကအတန်စင်မမှန်ခဲ့တယ်လို့ Varane ကိုယ်တိုင်ကအမှားမှယူနေဖြစ်ခဲ့ပါတယ်။ Brighton ကတော့ Man U ကိုတွန်းတွန်းတိုက်တိုက်နဲ့ဖိအားပေးပြီး15မိနစ်မှာ Kaisido က Man U နောက်တန်းရှုပ်ရှက်ခတ်နေတဲ့ကြားကနေအဝေးကနေပဲအခွင့်ကောင်းယူလို့ပိတ်သွင်းယူခဲ့ရပါ။ဦးဆောင်ကိုပေးလိုက်ပြီးနောက်ပိုင်းမှာလည်း Man U ရဲ့ကစားပုံကတက်မလာခဲ့ပဲနဲ့ဒုံရင်ကဒုံရင်ဖြစ်နေခဲ့ပါတယ်။ Quinn Lemar တမနီကကြောင်ပြောင်နေပြီးအဖိုးကြီးမာတစ်ခံပေးလို့သာဒီထက်ပိုပြီးရုပ်ပြက်ဆင်ပြက်မဖြစ်ခဲ့တာပါ။ Man U တိုက်စစ်မှာလည်း Ilan Garo နဲ့ Cirolet တို့ကသာအားကိုးခဲ့ရပြီးတော့ Fernandes ဘယ်ရောက်နေမှန်းတော့မသိခဲ့ပါဘူး။မန်ယူတိုက်စစ်စင်မှုတချို့ကောင်းမွန်ခဲ့ပြီမဲ့လေ Brighton နောက်တန်းကအမှားအယွင်းမရှိခဲ့သလိုတည်တည်ငြိမ်ငြိမ်နဲ့တုံ့ပြန်နိုင်ခဲ့ပါတယ်ဒုတိယပိုင်းမှာတော့မန်ယူရဲ့ကစားပုံကစိတ်ဆင်းရဲစရာအကောင်းဆုံးနဲ့ဘလို့မှကိုကြည့်ကျင်စေမရှိတော့ပါဘူးမန်ယူကစားသမားတွေခွင်းထဲကိုဘောလုံးကံမုတ်ဝင်လာတာဟုတ်ရဲ့လားလို့တော့မှမေးယူရမယ့်အခြေအနေပါဒုတိယပိုင်းဆက်စားချက်ခဏအကြာမှာပဲဟာကွက်တီမြားလုံးနဲ့မန်ယူနောက်တန်းရဲ့အမှားကိုအသုံးချလို့လူကခံထားခြင်းမရှိတဲ့ကူကူရဲလာကအပိုင်ကန်သွင်းယူခဲ့သလိုဒုတိယမြောက်ဦးဆောင်ကိုသွင်းပေးခဲ့ပါတယ်အဲဒီနောက်မန်ယူတို့ပုံစံကပိုဆိုးတဲ့ပိုဆိုးလာခဲ့ပြီး Brighton ကပဲပွဲကိုစိတ်ချိုက်ဆိုးမှုတဲ့ပုံစံဖြစ်သွားပါတယ်58မိနစ်မှာ Grot နဲ့မိနစ်60မှာတော့ Trussor က Brighton အတွက်နောက်ထပ်ဂိုးတွေသွင်းယူပေးခဲ့ကြပါတယ်။ဒီပွဲမှာ Man U နောက်တန်းကတော်တော်လေးစိတ်ပြတ်ဖို့ကောင်းလွန်ခဲ့ပြီးတော့ဂိုးတွေကိုလွယ်လွယ်လေးခွင့်ပြုခဲ့ပါတယ်။အထူးသဖြင့် Dalot Dallas တို့ကတိုက်စစ်လဲမို့ခံစစ်လဲမနိုင်နဲ့သူတို့ရဲ့နေရာလွတ်တွေကို Brighton ကတီတီမီမီအသုံးချသွားခဲ့တာပါ။အားနည်းနေတဲ့ခံစစ်ဘက်ကိုပြပြင်မှုအတွက် Randick ကမာတာကိုထုတ်ပြီးထင်ရကပြန်တက်လာတဲ့ Select Joe ခေါင်းကြီး McGuire ကိုလူစားလဲခဲ့ပါတယ်။ Brighton တို့ဂိုးရနိုင်တဲ့ခွင့်ရည်ထက်ရခဲ့ပြီးမဲ့ McGuire ဝင်လာပြီးနောက်ပိုင်း Man U ဂိုးပေးခဲ့ရခြင်းမရှိတော့ဘဲနဲ့လေးကိုယ်နဲ့ရှုံးနေခဲ့ရပါတယ်ဟုတ်ကဲ့ပါဗီဒီယို၄ကတော့ဒီလောက်ပါပဲခင်ဗျအဆုံးထိကြည့်ပြီးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်